တော်ရည်ရေးရှည်တည်တဲ့အောင်အစိုးရတစ်ခုတည်းကပဲမထိမ့်သိမ့်နိုင်တာကြောင့်ဒေသခံပြည်သူတွေပူးပေါင်းပါဝင်ရမယ်လို့ယုံကြည်တဲ့အာဆီယံဟာ2005မှာအာဆီယံဆိုရှယ်ဖော်ရက်စထရီနှဝကိုဖွဲ့စည်းခဲ့ပါတယ်။ဖန်ကိုရ90ခုနှစ်ခရဲကဒေသခံပြည်သူတွေအစုအဖွဲ့ပိုင်းတက်တော်လမ်းညွန့်ထုတ်ခဲ့တဲ့မြန်မာပြည်မှာကွန်မြူနတီဖော်ရက်စထရီဘယ်လိုအခြေအနေရှိသလဲ။ဒေသခံပြည်သူအစုအဖွဲ့
ဒီတော့ကံပြည်သူအစုအဖွဲ့တက်တော်တွေမအောင်မြင်ရတာဖြစ်တယ်လို့အငြင်းစားတက်တော်ညွှန်ကြားရေးမှုဦးတင်အေးကဆိုပါတယ်ဆရာဦးတွေ့ရှိခဲ့တာဘာဖြစ်လို့မအောင်မြင်ရတာလဲဆိုတော့ချက်ကမချက်ကတော့မြန်မာနိုင်ငံတက်တော်ဦးစီးဌာနမှာရှိတဲ့လက်ရှိတာဝန်ထမ်းဆောင်နေတဲ့အရာရှိတွေရောဝန်ထမ်းတွေရောကွန်မြူနတီဖော်ဒက်စ်လက်ပတ်တူတွေ့ကြုံရှိကြတယ်မြန်မာနိုင်ငံကအဲ့ဒီဒေသကံပြည်သူစရဲလူ
但是呀，他那那我心里底呀，心里底下就等于不把我心里底看，那把东方的意思的话，晓得不？那我心里底找他那，你心里过来那，因为了弄这样的嘛 ，CF 属于了，你的关系大家，一切都在安内的了，明白了吗？不你的 CF 对吗？我们的领域的了解。ဒေသခံပြည်သူတွေဟာကုပ္ပဝန်းကျင်ကတစ်တောတွေကို community forestry အဖြစ်ပြောင်းလဲဖို့နဲ့စီးပွားရေးလုပ်ငန်းရှင်တွေလက်ထဲတစ်တောတွေရောက်မသွားအောင်ကာကွယ်ရမယ်လို့ဆိုပါတယ်။တကြွန်းနားလေသူတွေစီကအတင်းယူကြရင်ဒေသခံပြည်သူတွေနဲ့တာဝန်ရှိသူတွေပူးပေါင်းဆောင်ရွက်ရမယ်လို့ပြောပါတယ်။ဒေသခံပြည်သူတွေပိုင်းတဲ့တစ်တောတွေကိုထိန်းသိမ်းရမှာတော့တစ်တော area ထဲမှာနေထိုင်ကြသူတွေပါပူးပေါင်းပါဝင်ကြဖို့အပြင်တစ်တောရင်းကတယံဇာတနဲ့ပတ်သက်ပြီးတော့လေဒေသခံပြည်သူတွေရပိုင်ခွင့်အခွင့်အလမ်းတွေကိုအတိအမှတ်ပြုရင်လူမှုရေးစီးပွားရေးနဲ့တဘာဝပတ်ဝန်းကျင်အရေးပါကောင်းကျိုးတွေများပါတယ်လို့နန်းတင်မှာ Forest Product Exchange Program NTFPEP အဖွဲ့ကဆိုပါတယ် Because the social forestry approach recognizes the participation of local communities and indigenous people in the management of their forests. Not only participation but actually recognition of the rights of these peopleto the forest and forest resources. When you say rights, it means access rights, users rights, ownership rights over these forest resources. ASEAN နိုင်ငံတွေကတန်ပေါင်းများစွာသောပြည်သူတွေဟာတစ်တော area အတွင်းမှာနေထိုင်နေကြပြီးသူတို့ရဲ့ဘဝတွေနဲ့ယဉ်ကျေးမှုတွေကလည်းတစ်တော area နဲ့ဆက်စပ်နေလို့အစိုးရကအတိအမှတ်ပြုဖို့လိုအပ်တယ်လို့ဆိုပါတယ်